Se alguien de Apoa y de Fi, de no? Umaru, yo no me cuido, me acuerdo. Yo no me cuido, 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 yo no Nari na bang le di dai, abal. Jadi na bang le di dai, lah. Cuma, itu all lo, nasi ha. Di depan lo, tenyar na le ni ni apa pun yang hujan di sini, wajar di hari hari le sini apa lah, abal. Nari. Aiyu ha, bang ni dah le sini, oh, ini sel le deh orang mimpi kalau le, siapa dah le apa lah. Abal. Ini sel le ko. Pati jauh ya, no. Ada. Kalau biasa diri saya jauh ya, eh diri saya jauh ya, tahu tak mau pasti lagi saya. Ah, eh tahu tak mau kalau aku nama saya siapa? Cuma. Biar tu kahiy. Cuma. Eh biar tu kahiy pun ya, kalau belum dia dah orang susu. Biasa. Pati dah dia, dia horor. Oh. Cuma. Eh pati dah, si si kau ni lah. Mau sekolah ni lah, tapi ya kerjaan ni ada baru hat, ya mula wan. Cuma, tadi ada tu fiat yang mager hat, dia cuma sekolah. Cuma, dah ya di, dah ya di, dah ya di sekolah. Tinggal lah, tinggal, tinggal. Kalau fiat boleh, ha si jat sudah mian le, dan itu ada ya bersih yang mager lah. Kerana asyik yang ni adun jauh juga, ada bila eh surat ini jala. Cuma eh kerana guru tahu wanita sekolah lah asyik yang guru sekolah itu. Cuma kalau tahu yang sekolah itu apa lu buat jala? Ini biola. Kalau suruh orang ni, eh jangan li, jangan li biola ni mabih. Eh cuma kuar ya bila ada virus hari ada sini, biola saya kata. Eh jadi macam mana? Dua kudia masih baru, eh tu. Eh mula dua kudia dia jalan macam ni. Eh kudia dia dah, biri biri jauh apa lah. Eh dia biri biri jauh ni, kuda ni macam tu. Sare jadi, cantik juga naal ni. Eh juga biri biri saja ada papi kalah ha. Taruh je, kalau biri kalau cina. Kalau dia tak kalah, tu tak ada elu piao gol, tak elu gol, tak siapa lah. Elu elu dia lah. Siapa lah? Siapa lah? Ini cakap dia lah. Bo, ini nanti ya sudah. Ti benda benda mereka dia desa alu sudah. Kau biasa dia ni nale cara sudah kacau. Elau le, biar dia cuci api kala. Jadi dia orang kau ni jangan lalu nengam, hula. Lalu nengam sih dia kacau. Ah, lalu tu ke dia lo. Dah lulus sekolah dah malay. Kau tu baru sekolah ni ni nale dia. Cuma. Eh, kau melayu sekolah sih dah malay nale ni. No, kau melayu jadi sekolah sih nale ni dia. No. Cuma. Kau kau melayu kau lulus sekolah ni mungkin. Kau ni kau ni sih ni ada. Kau lulus malu sekolah sih dah. Kau lulus nale dah malay. No. Cuma. Eh, di sana malah kerja. Kau demi kau tahu lah si kura sahaja, nama kita, no. Cuma, kalau si kura tu dah iya, kau dekat eh, orang mana kau kahari lo? Si kura tu dah terus kau ni, terus cikau ni. Tiga, empat. Tiga, dua si kura lo. Terus dia tu, elu si kura mula. Cuma, oh, lu malai dah, lu mana? Kau dah sedo. Dia wudia di sini ada tak? Kalau wudia dia ada di sini ada tak? Wudia belum dia orang tu sih. Aku melayu si kura tu. Kau lalu melayu si kura tu sah belum orang tu dok. Kalau lalu melayu, saja malu nak ke lah. Iya mah. Malu lalu melayu, tu usia mah. Lalu cuma gua ada pesi lah. Malu lalu melayu, ni tak kau mah tu. Ni tengah jadi lor lah,
ထမအဲနင်းထိုင်မကောင်းတော့ဒီနင်းကောင်းတာတတ်နိုင်ဘူးငါလောက်ထိုင်တော့မှာလေတို့သိရတာမဟုတ်လားသိပါဗျာအဲတကယ်ဆိုတော့ကိုယ်လုံးကမနင်းထိုင်မကောင်းဘူးလို့ဆိုရင်ဘယ်တိတ်လုံးလုံးနိုင်မှာတော့နော်သိပါဗျာအဲ့လိုဆိုတော့အလုံးကမနဲ့ဒါလည်းအလုံးရှင်နဲ့ဟာဆက်ဆက်ကြပဲဝိပဿနာတူဆက်ဆက်တူဆက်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 အဲ့လိုဆက်ဆက်နေတာဖြစ်တဲ့အတွက်တကယ်လို့ပါအဲသူတို့ရှ िख ိုးတယ်လို့ဆိုတာအလေးမူပါပဲအလေးမူတယ်ဆိုတာသူ့အလုံးတပါးဟာစားကြရတယ်လို့ပါမရှိနေဘူးဆိုရင်လုံးလည်းပဲအားနဲ့အင်းနဲ့ဘယ်လုံးနိုင်တော့မှာတော့မဟုတ်ဘူးဟုတ်ပါဗျာအဲဝတ်စရာလည်းပဲပူတာဥတာပဲအဝတ်လည်းမွတ်နေခွန်တိုင်းအေးတာဥတာပဲအဝတ်လည်းမွတ်နေဆိုရင်သူလည်းပဲသူ့ရဲ့အပြစ်ဒဏ်တွေသူခဏခဏခံနေရမှာလို့ဆိုတဲ့ခါကျတော့ဒီလုံးကမလည်းအလုပ်ကိုပြည့်စုံတော့ပဲလုပ်နိုင်တော့မှာပေါ့နော်တကယ်တော့ဒီလုံးကမမှာအဝတ်ပြည့်စုံရဲ့လားအစာပြည့်စုံရဲ့လားအကြောင်းပါလို့ရှိရင်ကုသဝေယအတွက်အဲဆေးတို့ဝါးတို့ဝါးယူတာတို့စာလေးတွေပြည့်စုံရှိရလားဒါအဆောက်ရှောက်မှာမဟုတ်လားဗျာနော်ဟုတ်ပါမယ်အဆောက်ရှောက်ဘူးခလုံးတရားမှမဆောက်ရှောက်ဘူးရာနော်ရှင်မတို့ရင်းတို့ချစ်ကြည်နေလို့လုံးကမနဲ့လို့ချင်းချစ်ကြည်နေလို့သတ်ဆက်တဲ့တော်မျိုးဖြစ်တာတူတော့ဖြစ်တရားတော်တရားတော်ရှိမှာမဟုတ်ပါဘူးနော်မဟုတ်ပါဘူးဗျာဟုတ်တယ်အဲတရားလို့တမားတော်လို့တမားပဲဆိုတာမျိုးလို့လည်းဖြစ်ပါတာပဲဗောနော်ဟုတ်ပါအဲ့လို့ဆိုတော့ဟာလူမှုဆက်ဆံရေးအပိုင်းဆိုင်ရာတွေကိုဘုရားပြောခဲ့တာဖြစ်ပေမဲ့ဘုရားလူပြောတာပါမဟုတ်ပဲလူเจ้าလူဟောခဲ့တာမဟုတ်ဘူးဟုတ်ပါဒီလူရဲ့အစိမ့်တိုင်းဖြစ်တဲ့ဓမ္မပရမတ်တွေအကြောင်းပြောခဲ့တာလည်းမဟုတ်ဘူးဟုတ်ပါဟောဓမ္မရမတ်ကြီးကြောင့်ပြောရတာမဟုတ်တဲ့အတွက်ဓမ္မရမတ်ကြီးလည်းပဲအားမတွားနေပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ပြောနေတော့လေဟုတ်ပါဘူးအခုတို့ရဲ့ဘုရားဘာသာဓမ္မရမတ်ကြီးကြောင့်ပြောရတာခေါ်လားဟုတ်တယ်ဗျာဓမ္မရမတ်ကြီးကြောင့်ပြောတာဖြစ်တဲ့အတွက်အဲ့ဒါတွေကမှသိလေးနေတာအဲ့ဒါတွေကမှသိကောင်းတာနဲ့ပြောရခေါ်လားဟုတ်ပါဘူးအခုရင်းတော့ပါပဲငါတို့ရဲ့ဟိုရေဘောနာဆရာချောင်းလေးပေါ့နော်ဟုတ်လေဟောသူဟိုရေဘောဆရာဘုန်းကြီးခေါ်တဲ့ဟာဆိုကြိုက်တာပေါ့နော်ကြိုက်တာပါဠိတွေပါဟုတ်လေအဲ့ဒါခုလေပါဠိတွေပါပါဠိတော်ကတိလာပါဠိရွတ်ကြီးကားကတတ်မှာနော်တတ်မှာပဲပါဠိရွတ်ကြီးကားမတတ်ဘူးဆိုလို့ရှိရင်ပါဠိရွတ်ပုံကြီးကသူ့ကားနဲ့ဖြစ်နေလို့ရှိရင်လည်းဒါလည်းပဲမဟုတ်ဘူးလို့မှတ်ပါပဲနော်ဟုတ်ပါဥပမာဘုန်းကြီးကငါလည်းခရင်းကဥကြီးစိတ်တာတော့ပါဠိယွတ်ဏိကမျိုးတို့ဟောလာဥညာလိတ္တရာတို့ပါဠိယွတ်ဏိကမျိုးတို့ကတကယ်ရုပ်ကိုသူအရာစကားယွတ်တယ်လို့ကိုသူယွတ်နိုင်လားဟုတ်လားဟုတ်တယ်ဖြစ်အလုပ်ကိုအဲ့လိုဆိုတာကောင်းတာပေါ့အဲ့လိုဖြစ်တာအဲ့လိုဖြစ်တာပေါ့အဲ့လိုတနည်းအားရောဆရာတော်ဆိုတဲ့တိပိတကရောဆရာအဲ့ဟောလဲမောဝိနေမိတ္တယဝိနေမိတ္တဟောဝိနေမိတ္တယဝိနေမိတ္တဟိုတရားပွဲမှာသူကြားဟောနေဆိုလို့ရှိရင်ဘလို့တရားနဲ့မတူဟုတ်ဟုတ်တော့တမဘာပြူရလဲဘာပြူတယ်ဆိုပဲဘာပြူရဟာလေတဲ့ဟုတ်သူ့လေးဟုတ်တယ်တူးလေတူးလေးဟာသူ့ရဲ့ဘာဆွမ်းဆောင်မှုမရှိတဲ့တော့ဘာမှကိုစိတ်ဝင်စားမှာမဟုတ်ဘူးလို့လောအောင်ရတယ်ပေါ့နော်တမအဲဒါမှမဟုတ်သူ့ရဲ့တိပိတကယူဖြစ်နေတဲ့အခါကျတော့သူ့ရဲ့တိပိတကယူကြီးကထွက်လာတဲ့အတန်ဆိုပြီးတော့လေးစားရတာတော့ရှိနေမှာပေါ့ရတော့ကဲအဲ့လိုဖြစ်တာရတော့ဒီမှာမဟုတ်ဘူးအမှန်တရားတော့เนาะဟုတ်တယ်တကယ်တော့အကြောင်းအရာကိုသိပြီးကြလားပြောဆိုလဲအကြောင်းအရာကိုသိပြီးကြလားဘာတွေလိုက်တာကြာဘူးဟုတ်လားအဲ့တော့အာလေဦးဟာလို့တကယ်တော့ဒီစာပေလေးကိုသူ့တို့ဒီလူတွေပေါ်မှာပေးကြတဲ့အခါမှာဆိုရင်ဘယ်လူတွေလဲပဲနားလည်နိုင်ပါတော့ဟုတ်တယ်လေဘယ်လိုလဲဆောင်းရှိထားတာဗျာဘဝဘတ်ဒီအကြောင်းတွေကိုအဓိကထားထားပြီးပြောကြတာမဟုတ်လားဟုတ်တယ်ဗျာသူပြောကြရာကနေပြီးတော့မှအဲ့ဒါအလေးနဲ့ဆုံးရပေါ့အဲ့ဒီအလေးနဲ့ဆုံးရတဲ့အဆူရှိတော့အဲမိဘတဲ့သာသမီးတို့ပါလို့ဆိုတော့ဒါတွေကတော့ဘောဓိဘောသာဟာတွေဟောဖြစ်ပါရဲ့နော်တကယ်တော့မိဘတဲ့သာသမီးလည်းပဲမပြောရဘူးဒီသူဟုတ်တယ်မဟုတ်ဘူးဆိုလည်းမပြောရဘူးဟုတ်လားပရမတ်တွေလည်းမပြောရဘူးဘာပြောမှာတော့ဆိုရင်တော့လူမျိုးတွေရဲ့ဆက်ဆံရေးပေါ့နော်ခုနလည်းပဲတောင်ကြီးကြီးတောင်ကခိုးသလားမှန်တယောက်ကိုတောင်ကနှိမ့်ဆက်သလားမှန်တယောက်ကိုတောင်ကနေပြီးတော့ဆဲဆူသလားမှန်ဟုတ်တော့နော်ဒါတွေကသိနေတာပဲဗျာဒါရမတော်ဘူးလို့ဆိုတာသိอยู่တယ်လေ
ဝင်လေးဆက်ဆိုကြပါဖြင့်အတော်ဘူးလို့ဆိုတာအတိနဲ့မဆဲနေတာတော့ရှားမှာပါလားနော်အဲ့ဒီလိုစကားပြောရင်ကိုယ်စကားပြောတယ်ဆိုတာစကားပြောတဲ့အတိုင်းပြောမှာပေါ့နော်အဲ့စကားပြောရမှာဥပမာဖြစ်ပြီးနေလို့ပြောတာလို့တော့ပြောပြလို့ပြောတာကလည်းရှိချမ်းဟုတ်လားဟုတ်တယ်ဗျာရှိတယ်ချိုးရအတန်ကိုတည်းရဲ့အတန်ကိုတည်းရဲ့အနေထားကိုကနောက်ပြပေးမယ်ဆိုပြန်ရောက်ပေးမယ်ဒါနင့်နင့်ကိုကိုဆိုလဲနင့်နင့်ကိုကိုဒါအဲ့လိုမဖြစ်ပါဘူးဟုတ်တယ်တကယ်တော့မိကွန်းတွေကိုလည်းလိုလို့လားလိုပါဦးဗျာနောက်ပြနေလို့လဲမလိုနောက်ပြနေကိုလည်းလိုလို့လားပေါ့နော်ကိုပြောချင်တာအတိပေးတာပဲအတိပေးရတာစကလုံးရဲ့ထွက်လာတဲ့စကားရဲ့အနက်ကအဲ့လိုရှိအောင်ပေါ့ဘယ်လိုလဲပြောတဲ့ဟာကရှိလာပြီရှိတာပေါ့အဲ့ဒါကဟာတော့နော်တမဖြစ်ဖြစ်တာဗျာကိုရဲ့ခေါ်နေတယ်ခေါ်နေတယ်အကိုရဲ့ဘုရားလက်တော်ရလက်တော်ကြီးခေါ်လဲလက်တော်ခေါ်ရင်လက်လုံးမရှိဘူးဘာလို့တရားနေပြတယ်ဘာလို့ကျားလာကြည့်တော့နော်အော်ခေါ်လည်းဗျာတန်ထူမအောင်စောက်မအောင်ဆိုညော်လင်းလိုက်ပါအမှန်ကဒီဘက်ထိရောက်တယ်ဟုတ်ပါတပည့်တော်အတန်ကြီးအောင်ရတယ်မနေ့ကတူတူပြောဖြစ်နေပြန်လည်းမလို့ညော်လည်းပြန်လည်းမလို့ဟုတ်ပါလားတကယ်တရားတော့ဘုအရှိကိုရှိတယ်ပဲကျေးဇူးဆိုကြဒီကြောင်လိုရပါခေါ်လားတင်ပါဗျာဟုတ်ဘူးအဲ့ဒါလည်းလူရပါတော့နော်ဟာအတော်လည်းလည်းဒါမှကံတော့တာပေါ့လားတင်ပါအဲ့ကံကိုအဓိကပြောလို့ရပါပဲလေတင်ပါဗျာအဲကံကဓာတုရောမှလူကိုယ်သက်ကထွက်သွားတဲ့အတန်လေးပဲအဲကိုယ်လက်ကပြုပြီးရဲ့အမှုလေးပဲနဲ့ဆိုမျိုးလိုတော့ပြောချင်ရှိတာပေါ့နော်တင်ပါဗျာဒါပေမဲ့ဟောလူကြီးကတော့ကွဲပါတော့တာနော်ကွဲသွားပြီကွဲသွားပြီဆိုတော့ဒီလိုက်ကတော့တဲတော့ဒီမှာအဲ့ဒီလည်းကိုယ်နဲ့ပေါလို့ဖြစ်တော့ဟောအဲ့လိုဖြစ်တာပါလားဟုတ်ပါဗျာအဲ့တော့လူတွေမှာပဋိပက္ခတွေဖြစ်ကုန်တော့ခွေးတွေဆိုလည်းခွေးရလာကြပြီဆိုမတဲတော့ဟုတ်လားတဲတော့ဘွားတွေကလည်းဘွားချင်းခွေးပြီဆိုရင်တဲတော့တဲတော့ဇက်တွေကလည်းဇက်ချင်းခွေးပြီဆိုတော့တဲတော့ရတော့အဲ့လိုဆိုတော့မိုးရလူတွေတော့အခက်ဖြစ်ပါလားဆိုတော့ဘုမောင်ရဲ့ဒီအခုဘုမောင်ပြောတာတွေရတယ်တကယ်ကိုမှလူတရားမှသူနာတော့ကိုမသိတဲ့လောက်ဖြစ်တာဟုတ်တယ်တကယ်ကြတော့အာတို့ဟိုအရှိတော်တော့မှနေတော့အာဒီခုလာတဲ့လူတရားကတို့ကကလေးရမှားကြတယ်သူညောတော့ရရူရခဲ့ပါတော့ပြမဟုတ်ပြအဲ့ဒီခါကျမှယောက်ကြီးရဲ့လည်းရလာပြမသူရတာမဟုတ်ဘူးနော်ဒီဟိုရကနေရပါပါလေဟောရေဘောမိုးဆူမိုးဆူอ่ะမိုးဆူเนี่ยအတူတူလိုက်ပါတယ်ဆိုတာဒီတော့အဲငေါ့ဒီကိုပြလိုက်တဲ့ခါကျငေါ့ကလေးတော်လည်းပြရတဲ့ထဲလွတ်ပါတာပေါ့နော်ဟုတ်မှန်ပါဘူးပြောွားပြီးမပြန်ကြတဲ့လောက်ကိုရဲ့ညက်တယ်အညက်တယ်อ่ะဆိုတဲ့ခါကျမှန်ပါသူကပြီးလိုက်လို့မရတော့ဘူးသူ့ကိုသူထုတ်လို့လည်းမရတော့ဘူးတင်ပါထုတ်လို့မရတော့ဆိုတော့အတုံလိုက်နိုင်ဘူးငေါ့ကြီးလည်းမဟုတ်ဘူးသူကတင်ပါအဲမကြီးဆိုတော့လေအဲ့ဒါလေးကိုကြားလို့လောက်တဲ့ဆိုရင်တွတ်လိုက်တာမျိုးဖြစ်ကောင်းဖြစ်မှာပေါ့နော်ကျမဗျာတော်လေအဲ့လောက်ပြန်လည်းတက်သေးတာမဟုတ်တာဟောမီနောက်ကလေးတခါအောင်ရကျမရလာတော့နော်နောက်ကလေးတခါရလာတော့အဲ့ဒါလေးတန်ကျိုးလေးနဲ့ချီဟုတ်တော့ဝေးနာအဲ့တန်ကျိုးလေးနဲ့ချီပြီးတော့တောင်းလေးနဲ့ပေါက်ထားကျမဒါဒီကနေ့ရလာတော့နော်ကျမခွေးခွေးလေးပြလာကြားလာအာကမရလို့နော်ရလို့အဲခွေးခွေးနဲ့ရလို့နေပြီးတော့တော့နေရလောက်မှတို့ပြန်ညားပါဘူးကမသူပြစ်ကအဲ့ဒါရပါအောင်နေလောက်ကြတယ်ရှင်ဘောကျိုးလှစ်ထားလဲပဲလူလားပြီးတော့ကမဟုတ်လို့ဖြစ်သွားပြီရနော်ကမပဲအားကိုးတော့တာပေါ့ဗျာဟုတ်တယ်ဥမာအားကိုးတော့မြဲအဲ့ဒီညောက်ကိုညောက်မီရှိတဲ့နေရာဒါမှသွားပြောပြုတ်ပြရပါဟာလို့ပြုတ်ပြပြောပြီးသွားရတာတင်မအမလေးရမ်းခံဟုတ်အားရတယ်ဒီကဟုတ်တယ်အဲ့ဒီညောက်ကိုဟ
့မြောက်အုပ်ကြီးသူ့အမေတို့ဖေတို့နေနေတဲ့မြောက်အုပ်ကိုတားလို့လောက်ခံရတယ်။ဟဲ့တင်ပါဗျာ။ကဲဆူရရတော့ဒါပါလဲတော့သူတို့ရဲ့ညီမျိုးမဟုတ်လား။တင်ပါ။အဲ့ဒီတော့တစ်ခါတည်းတည်းဆိုရင်တရားနေပြီးတော့လူလာလို့ရှိရင်ဒီဘက်နေဟိုဘက်ဟိုဘက်နေခေါ်တော့လူပြရစီရအောင်နော်။ပြရ။ပြရရင်တချို့ဒီကန်းကအောက်ကနေ6ပဲ။ဒီကန်းအချောင်းနဲ့ဆိုတော့အဲ့6တဲ့ဒီကိုင်းကို6တောင်မှသူကလည်းသိမသိရတော့ခပြုတ်ကြသွားတယ်ဆက်ပြုတ်ကြသွားရင်သူဒီမြောက်ဦးနဲ့ရောလို့မရတော့ဘူး။အော်အဲ့လိုလားဗျာ။ဟုတ်တယ်။ဒီမြောက်ဦးနဲ့ရောရောလို့မရတော့ဘူးဒီကောင်နဲ့ပဲစားဒီကောင်နဲ့ပဲရှားဒီကောင်နဲ့ပဲနေအော်အဲ့လိုနေရတာနော်။အော်အဲ့လိုလားဗျာတိရစ္ဆာန်တော်။တိရစ္ဆာန်တော်ကအဲ့လိုမျိုးသဘောရှိတယ်ဟုတ်တယ်။နော်။အဲ့လိုဒါကိုယ်တော်မှာဟုတ်ရှင်မတော်မှာလည်းတွေ့တယ်အကြီးတော်တမသူများတွေကသူရောက်တဲ့ထုံကြောက်လန့်ထားတယ်တမအဲ့ထုံကြောက်ကိုမြောက်တယ်လာစားကြစားကြကိုယ်ကညစားလို့မရဘူးသူတို့လည်းအတူစားလို့မရဘူးဟောပြေးကြပြီးဆိုမှပြစားဟောအဲ့လိုပေါ်တော့တမသူအားတယ်ဗျာအတင်းကလွတ်နေတယ်ဆိုမြောက်စလားခေါ်တယ်ဘာလို့လဲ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 တမရယ်အဲ့ဒါလည်းကြွားနိုင်ရင်လည်းကြွားဟိုကောင်းလေးချလိုက်တာဆက်အဲ့လိုပေါ့နော်အဲ့ဒါဘိုးနောင်ရှင်မတော်မှာအရမ်းတော့အဲရှင်မတော်ပေါ့နော်ဘိုးနောင်မှာလည်းရှိတဲ့ပုံရှိတယ်ရှိတယ်ဘိုးဘဒီဘုံပါမှာလည်းအဲ့ဒီတိုင်းပဲတွေ့ရတယ်တမသူကခရယ်သူရတဲ့လူစားတော့တယ်ဆိုတော့ကြည့်နေရတယ်တဲ့တမဟုတ်တော့တမဗျာဒီကောင်ဆိုတာကခါကြွားအတင်းဆုပ်စားစားစားပြီးတော့အဲ့ဖြစ်ရတော့ဖြစ်ရတယ်။ရအောင်ကြွားအတင်းကွဲရတယ်ဖြစ်ကွဲတယ်။အော်အဲ့လိုတင်းကွဲရဘာဖြစ်ပါလဲဆိုသူအာချာလို့ပေါ့နော်။သူဒီမှာနဲ့မတူလို့ပေါ့နော်။အဲ့အဲ့လိုမျိုးဖြစ်တာရတော့အဲ့အဲ့ဒါကိုအဲ့လိုတင်းကွဲရတာရဲ့အကြောင်းတို့ဘာလို့ဆိုတာဟာတွေကိုကြည့်လိုက်လို့ရှိရင်သူရဲ့စနစ်ကိုပေါ့ဗျာနော်။အဲ့သူ့ကိုဒီမင်းတွေကူးရစေမလွတ်စေနဲ့လေ။အော်အဲ့လိုအာအဲ့လိုမလို့စိတ်နဲ့လို့လို့ကွဲသွားပြီဆိုရင်တော့တိုင်းကညက်နေကြတာဆိုရင်မညက်စိတ်နဲ့ပြီ။မှန်တော်တော်လေးကညက်ကြနေတာဟုတ်လား။ဟုတ်ကဲ့ဟောရတော့ဟုတ်ပါညက်ကြနေအေးရောက်ပြီဆိုလို့ရှိရင်သူသားလေးနဲ့ပြောနေတာ။ဟုတ်ပြောပါညက်ပါအဲ့ဒီညက်ကလေးကိုသူ့အိမ်ရှိကအပင်မောင်းတင်လာဟုတ်လား။မှန်တက်ဘူးလေ။တင်ပါညက်ချင်းလာတာအဲ့ဒီခါနဲ့တင်ပါဗျာလည်းကလှုပ်ပြီးလို့ရှင့်တော့ပြန်ဆင်းလာတာပဲပြောတာတမန်ပါသူလိုရတော့ပြန် तू ကဒီလူရဲ့ခင်တော့တမန်လူတော့ဒါပါပန်သူအချင်းချင်းခင်ရတာတဲ့တော့ပို့ပြီးခင်တော့ပြောရတော့တော့တမန်ပါဗျာအဲအဲ့လို့ဆိုတော့သူတို့ကဒါလူတွေတုံးတဲ့တူရဲ့တတ္တဝါတွေတုံးတဲ့တူရဲ့မတဲ့တာနဲ့ဆက်လဲပြီးတခါလားသိညာတဲ့အကြောင်းဖះပြောတဲ့အချက်၁၄ချက်ပေါ့နော်တမန်ဒီကြာကြာစားစစ်ကြည့်ကိုကောင်းတယ်နော်ဒါပေါ့ဗျာဒီကြာစားစစ်ကြည့်ကိုကောင်းတယ်ဆိုတာအဲတယောက်ကိုတယောက်နှိမ့်ဆက်လိုက်တယ်ဒီဘာသာပြပါတာပါနော်ဒီမှာဗျာနှိမ့်ဆက်လိုက်တဲ့ဆုံးတဲ့တော့အဲတယောက်နဲ့တယောက်ကအာရိတာဌာနဆိုတာသူမပြောနဲ့လည်းသူ့ဟာကိုဖွင့်ယူတော့တယ်ဆိုတဲ့တော့တဲ့တော့အာရိတာဌာနပြီးတော့ကာဗေလူးနဲ့ဆက်စားတာပေါ့နော်ဒီမှာအဲ့လိုသူ့ကိုသူကြိုက်တဲ့အာယုခရကွာတည်းပြီးတော့ဒါအမတရားကျင့်တယ်ဆိုတာတော့တမဒါဆက်လက်တည်းတော့တည်းတော့အဲ့လိုနဲ့သူ့လိမ့်လှဲ့ပြီးတော့တခါတည်းလှဲ့စားပြီးတော့တွားပြီးဆိုရင်လည်းတည်းတော့တည်းတော့ဒါပြောဆိုမွေလည်းမွေချင်းချင်းလည်းမတည်းဘူးဟုတ်တယ်ဘာကောင်းမလဲအကောင်းမလဲမတည်းဘူးငှက်တယ်လည်းမတည်းဘူးဟုတ်တော့အဲ့ဒီမျိုးလိုလုံနေအားသိမ့်ရှိတဲ့အတွက်သူများနေရလို့ပြောမှာပေါ့နော်တမနဲ့ဟာအဲ့လိုမျိုးလိုဖြစ်တာကလည်းမေးတော့ဘုရားတော်အဂတိတရား၄ပါးတခြားတယ်အဂတိတရားကြတော့လေနည်းနည်းလူအဆင့်လောက်ရှိတဲ့အတွက်အဂတိတရားလည်းသိမ့်မတည်ဘူးပေါ့နော်တမန်ပါဘုရားပြောစင်တော့ဆန္ဒရတိသူဆန္ဒရှိတာပဲသူလုပ်တယ်တမန်ပါဒါလည်းတည်မှာမဟုတ်ဘူးဟုတ်တော့တမန်အဲဒေါရရတိဆိုတာပြောဆန္ဒရတာသူစိတ်ပေါက်တဲ့အတိုင်းကိုယ်တခြားတယ်ခိုင်ရိုက်နဲ့ဟာခုပ်ပြီးပြလိုက်မယ်ဆိုရင်တမန်ဒါလည်းမတည်ဘူးနော်တမန်ပါအဲ့တော့အဲ့ဒီလိုပဲပဲဆန္ဒရတိဒေါရရတိမောဟရတိဘရာရတိဆိုတော့ကျွန်တော်ဒီကြောက်လို့လို့တခါတည်းကိုယ်စိတ်ထွက်ပြီးမြစ်ထားလိုက်တယ်ဆိုလည်းမပြောတော့ဘူးနော်ဟုတ်ပါဘူး
တော့အမှုပြားလေးပါတော့လို့လူကြီးတို့တောက်လို့ဆိုဆန်တယ်တော့နေမှာပေါ့တော့ဒါပေါ့ဗျာကဲအမှုပြားလေးပါတာလာမယ်ရောဒီဒီကရုဏာတရားငါးပါးပါတော့ကရုဏာတရားငါးပါးရဲ့လေးပါးလည်းပဲတဲတော့နော်ဟုတ်ပါအဲအဲ့လိုမဟုတ်တဲ့ဒီပစ္စည်းကြီးပစ္စည်းဆောင်တရား6ပါးပါတော့ဟုတ်ပါဘူး။ကျေးဇူးတင်ရ6ပါးကိုပြည်သူခြားခြားတွက်ကြည့်ကြရအောင်။ဟုတ်ပါဘူး။ဘယ်လိုပြည်သူတွက်ကြရမှာလဲဆင်တော့။အဲကိုယ်ကပဂတိတိုင်းနေနေရရနေတော့သူတို့ကမင်းစီရလေတောက်ထားလိုက်ပါ။ဟုတ်ပါဘူး။ဟုတ်ပါဘူး။တဲ့ဦးတန်းရေးတို့တော်လေးရဟိုမုခူးနှစ်ခုတော့စားလိုက်တာလေးနော်။ဟုတ်ပါဘူး။ကောင်းပြီပါလေအရင်လူလေးတွေရောက်ကုန်တော့ပါအဲ့လိုဆိုလည်းဘယ်လိုလုပ်တဲ့နိုင်တော့ပါလဲနော်ဟုတ်ပါဗျာအဲ့တော့အဲ့လိုမျိုးလိုတောက်ဆန်းမူးရရင်လည်းမတည့်ဘူးအဲ့လိုမျိုးပဲနဲ့အဲ့ဒါသူကြောက်လို့ထီထိုးမှာဟုတ်ပါဟုတ်တယ်မဆန်ရအောင်လို့ဒီဟုတ်ပါဗျာဟုတ်ကဲ့ထီထိုးလို့ရှိရင်မကြက်ထိုးလိုက်တာနဲ့တသိရလည်းပေါက်နိုင်တာဟုတ်လားဟုတ်ပါဗျာဒီပိတ်ထွေအဲ့ဒီတော့ဘက်ဆန်တသိကရည်ရွယ်လည်းရနိုင်တယ်ဒါကလေးနဲ့တည်ဆင်းနေကားတစ်စင်းလဲဝယ်နေတယ်ဟုတ်နော်တူပါဗျာအဲအယောင်ရောင်းပြဝယ်စရာပစ္စည်းအရင်နေလဲပဲထောင်ထိုင်နေတူပါဗျာပြောစမှာလူတက်တက်လုံးလောက်တိုင်းစားတော့နေတယ်လို့ပြောကြတယ်ဟာအဲ့လိုတည်းရအောင်နော်အခုခေတ်ဟောရတကယ်ဒီလောက်ဒါမှမဟုတ်ပါဗျာအဲတကယ်ဒီလောက်ရှိပြီဆိုရင်တော့တန်တရာလောက်ရှိပြီလို့ဆိုရင်တော့ကျုပ်ကလည်းတကယ်ကိုပူဆောင်ရှိတော့မလားတူပါဗျာအဲဒီဘက်ကတန်တရာလောက်ရသွားတယ်ဖြစ်တာပေါ့နော်ကျေးဇူးပါဗျာအခုဖြစ်တော့တသိန်းမဟုတ်ဘူးတန်တရာလောက်ပေါ့နော်ကျေးဇူးဒိဋ္ဌိတရာလောက်ပေါ့နေရဘူးဒိဋ္ဌိတရာလောက်ဆိုတဲ့ခါကျတော့ဒိဋ္ဌိတရာလောက်လည်းပြီးရတယ်နော်အခုဖြစ်ထည်ရကျေးဇူးပါဗျာပြီးပါပြီအဲ့တော့ကျေးဇူးပါဘာဖြစ်လို့အနေရချင်တာတော့ကျေးဇူးပါအဲဘာလဲဥစ္စာအမြတ်ဆုံးဥစ္စာဆိုတာအဲ့ဒီဟာလားဟုတ်ပါဘူးဟုတ်ပါဘူးဆက်လို့အမြတ်ဆုံးဥစ္စာဆိုတာပါဠိကလည်းလိုရတယ်ပန္တုထီပရမန္တနာပန္တုထီနော်ပရမန္တနာကဲဒီလိုဒီပေါ်ပါလေပန္တုထီဟုတ်ပါရဲ့နော်မဟုတ်ပါဘူးခင်ဟုတ်ဟုတ်ပါရဲ့ကျေးမဒီပြောင်းနေရနှလုံးပေါက်လိုက်တယ်ဆိုတာကျေးမနှလုံးထိုးလို့မဟုတ်လို့နှလုံးပေါက်လိုက်တယ်ဘုံကိုကြက်လောင်းကြက်တိုက်ကြတာကိုဘုံကြီးလောင်းလိုက်တယ်အဲ့တော့ဘယ်မှာပါလဲဆိုရင်တော့လေအဲကိုကိုအချောင်ရတာပေါ့နော်တမန်ဟိုအဲ့လိုမျိုးတွေအတန်တုတ်ကြီးမဟုတ်တဲ့ဟာတွေတော့နော်လားတမန်ကိုလုတ်အားလေးရလက်မနဲ့လုတ်အားလေးကိုမှတီးပြီးရလားရတဲ့ဥစ္စာကလည်းအဲ့ဒီဥစ္စာကလည်းတကယ်ကိုပရမန္တနာမဟုတ်လားတမန်ဟောပရမန္တနာဆိုတာမလီအဘယ်မှာတော့လည်းမဖြစ်နိုင်ပါလားဘာတူလေးတည်းလေတော့နော်တမန်ပါဒီကြီးရဲ့ခါလေးလို့ကြည့်တာဟုတ်လားတမန်ပါဗျာထီထိုးလို့ထိုးအဲလောင်းစားလို့တည်းလို့လို့ဟုတ်တယ်ပါနော်တမန်ပါဗျာအဲခါလေးတော့ကောင်းမှရှိနေတဲ့ခေါ်ရင်းဘောဘောလုံးဝဲပါလေလောင်းပြီးတော့အဲ့လိုနဲ့မြဲကြတယ်လူကြီးလို့နော်ရှိပါဘူးဘောဘာလဲတန်တုတ်ထီပရမန္တနာဆိုတာမဟုတ်တာပဲဟဲ့လို့တမန်ဟုတ်တန်တုတ်ထီဆိုတော့တိတောင်မကြည့်လို့ပြောကြတယ်နော်တပြောလည်းပြောလည်းကြားပါဘူးဗျာဟုတ်တယ်အဲ့လိုဆိုရတာအဲ့ဒီလည်းဖုံးပြီးရှင်းမပြောတော့ဘူးသိဘူးဟုတ်တယ်လည်းဘူးပဲဖုံးကြီးကမသိရတော့ပဲဖုံးကြီးကရှင်းမပြောဘူးနော်အဲ့လိုဖြစ်ကုန်လားအဲ့လိုပြောစေတော့သူတို့မဟုတ်တာရာနော်ဟုတ်တယ်ဗျာဟာအဲ့လိုအဲ့လိုမျိုးလိုအလောင်းစားတွေကိုလုံမယ်အတော်စားတွေလုံမယ်ဆိုတော့အတော်စားလို့လူစိတ်ကကြောက်ပါလားကြောက်တယ်ဒီနေ့အဲ့အခုလေးနှစ်ခုစားလိုက်တာရှိသေးတယ်ကိုဟောလူတွေတော့တော့ဟုတ်လားတခါတော့ဘာလို့ဒီပတ်ဒီဟိုကိုလူရတော့မသိတော့ဘူးနော်ဒီကြီးညီညီလေးတော့ဘာညီလေးလို့မှတ်တော့ကပုံးတော့နော်ဒီကြီးကပေါ့တဲ့ညာမောအနေနဲ့အနေနဲ့ဆက်ခါကြတော့အဲ့တော့ပုံမှန်မသိတော့တာဟုတ်လားနော်အဲ့တော့အဲ့လိုမျိုးလို့တောက်စားတာလည်းမလိုရဘူးအဲ့လိုမျိုးလို့တခါတဲ့အလောင်းစားလည်းမလိုရဘူးဆိုတာဒါမကျောက်ဖြစ်လာတော့နော်အဲနောက်တစ်ခုကတော့ပေါ့ပါပြီလေလို့ဆင်တော့ကိုကဒီကြိုက်တဲ့ဟာတော့ကိုတိုက်တားလိုက်တယ်တော်တော်ကြိုက်စရာနဲ့မကြိုက်စရာဆိုတော့ကိုသူ့ရှိတာရှိနေတာပဲဆက်ရွယ်တော့တော်ပါဗျာကိုကဒီကြိုက်လို့ရာအကြိုက်ဖြစ်တာပဲကိုကမကြိုက်လို့ရာမကြိုက်ဖြစ်တာတော့ဟုတ်လားဟုတ်တယ်အဲ့တော့အကြိုက်တော့ကိုမလဲရအောင်
အချိန်တော့ကိုလုတ်တဲ့နဲ့အတိုင်းထားတော့ပဲကိုလိုက်အောင်မဟုတ်လားတမပါအခုကြိုက်တာလေးတော့ကိုလိုက်တာတော့ဒီတိုင်းရဲ့ဒလိပဲဗျာဒီလိုပုံမျိုးဒီတိုင်းရဲ့ဒလိပဲလို့ဆိုတော့ဟောအဲ့ဒါလည်းပဲလူရက်ဖြစ်တာဖြစ်တာပဲတော့ကြာရင်ပြတ်တာလည်းဗျာပြတ်တာလည်းအစားမလိုက်တဲ့လူတွေဆိုရက်ဆက်တယ်ဘယ်နေရာကောင်းတာရက်ဆက်ထဲမှာကောင်းတာဟာဟုတ်ကဲ့အစားလောက်လိုက်တာရက်ဆက်တယ်ဟုတ်တယ်အဝင်လာလိုက်တယ်လို့ဟာဘယ်ဒီဇိုင်းတွေလိုက်တာဟုတ်တယ်ဘယ်ကမှရှိလို့ရတော့ရှားစရာကိုကောင်းဆက်ကောင်းတာကိုကိုရမျိုးကိုကိုဟော်နေတဲ့အတူတူဟုတ်ပါအပါတရဟုတ်တယ်အရှင်လက်လက်တွေတောင်ကင်းကြဆားကြတာဟုတ်တယ်ဗာဒီလက်ဥညမောင်ဆိုလည်းတထေးဥညပါဟုတ်လားတင်ပါအဲ့ဒီဖေးဒီနေ့စားမယ်ဆိုလို့ဆိုရှင်ကွာလူ6ရောက်လောက်အားရ6ရောက်လောက်ကိုသွားပြီးဒီကားတွေဖိတ်ပေးရတယ်တင်ပါဖိတ်ဆုံးပြီးတော့ခါရဟုတ်တယ်ရမောင်ဆားစားလာဟောအဲ့မှာစားလာတယ်တင်ပါဘာလို့ကြားလဲခါရနော်ဟုတ်ပါတကယ်ကိုမအောင်စားဆိုရတော့မားပါတယ်လို့ပြောကြတယ်ကိုကြိုက်နေလိုက်တာဟုတ်တယ်ဘာသာ3ဖြစ်တယ်ဖြစ်ပါအဲ့တော့ဖြစ်သွားပြီ။အဲ့ဒီကြရားဖြစ်သွားပြီ။အဲ့တော့ဒီကြရားကိုဘူးမဆိုင်ပါဘူးရနော်။ဟုတ်လား။တဲ့ကလေးဆိုရင်အဲ့မှာတော့ဖြစ်တဲ့အကြိုက်ကြရားနာလိုက်တယ်။ကိုကြိုက်တဲ့သူကိုခင်မင်းရဲ့လူပါပဲလိုက်နေတယ်။ဟုတ်လား။ဟောဒါနော်လေးဖြစ်တာ။ဖြစ်ပါလား။ကဲအဲ့ဒါလည်းပြောကြည့်ပါတော့မဟုတ်လား။ဆင်းပါမယ်ဗျာအဲ့ဒါလေ။ကိုခင်မင်းရဲ့လူပါပဲလိုက်နေမယ်။ကိုခင်မင်းနားနောက်ပဲခါရဲတကအားပေးနေတယ်။အဲ။အတော့အဲ့ဒါလည်းတကယ်တော့ဘလို့ပဲရလို့ဟာတိတောင်တည်တိတောင်တည်ဘုရားဟောဒါဆိုတော့ဘလို့ပဲရပြီဘလို့ကိုယ်အရာဖြစ်နေဆိုတော့အဲ့ဒါလောက်ကြတာလောက်ကြပါဘုရားဟောလို့လည်းပြည့်စည်ရပါပါဟုတ်လားဟုတ်တယ်ဘုရားဟောလေးခုမှဖြစ်တာဘုရားဖြစ်ပါဘူးအနောက်ကြတဲ့ကြတော့အဲကိုတောင်းတဲ့လမ်းကိုသွားမယ်ဗျာအမဟုတ်လားကိုတောင်းတဲ့ဘယ်ဟောဘာကြီးကရှိလို့လဲအဲ့မှာဘာရှိလို့လဲအဲ့မှာဘာဖြစ်လို့လဲဆိုတာလဲမပါဘူးဗျာမပါဘူးကိုယ်တော်ကလည်းလမ်းမျိုးသွားနေတာဟုတ်ပါဘူးဟောဒါကြည့်လဲဒါလည်းအပြည့်တရားဖြစ်ဘူးပြည့်ဖို့ပဲမဟုတ်လားဟုတ်ပါလေဗျာတကယ်တော့လူတွေမှာဒါတွေကိုသောသောစီစီလေးနဲ့နေဖို့ထိုင်ဖို့ရတတ်ကြတော့ဘယ်သူမှမပူချကြဘယ်သူမှမတုံ့တင်ကြဘူးဟုတ်ပါဘူးဟုတ်တယ်အဲဘယ်သူမှမပူချကြဘယ်သူမှမတုံ့တင်ကြတော့ဟောဒီကုထေနာကိုလုံးပါပဲမဟုတ်လားဟုတ်ပါလေဗျာတရုပ်တွေဆိုငယ်ငယ်လေးတွေကဖဲကစားကြတယ်ဆိုရယ်ပြန်ပါပြန်ပြောရတော့ဒါဟုတ်လားအဲဝိတိလာဘက်ကလူကြီးတယောက်ဆိုလို့ရှိရဲ့ခုတော့ဒီသားဆိုအယူကိုရတည်တာတော့သူ့ဖေရဆိုလို့ရှိရင်စံပြေစီသွားပြီဆိုတာကဘယ်လိုချောက်ကလောင်းဖို့တော့တော့တည့်တယ်ဗျာတင်ပါဗျာသူသားရောအာပြီလားနော်တင်ပါတို့သားကြီးတော့မဟုတ်ပါဘူးသူဆွေးနေတာထက်တယ်သူ့ကအချုပ်လာတယ်သူကတင်ပါအဲလိုပေါ့အဲသူလူသားတော့ပြည့်တကယ့်ကိုပဲကိုကတည်းကကောင်းပဲထင်တာရှောင်းလို့တာလုံးကြတာလေဗျာကိုကြိုက်ရကြိုက်ရဟုတ်တယ်တတိတော့စဉ်းစားကြည့်တာပြောရှာကြတာပေါ့သူကဘာပြောသလဲဆိုတာကိုမတွေးတော့နိုင်ဘူးဘာနေမှာပြောအစားနဲ့ပြောတယ်တချို့အဝတ်နဲ့ပြောတယ်တချို့ဟိုဒီဇုံပန်းလုံးနေနဲ့ပြောတယ်အပြောနဲ့ပြန်လိုက်ကြတာများတယ်ဟုတ်တယ်အဲ့ဒီအပြောနဲ့လိုက်တာတော့တော်တော့ကိုမသိမြတ်တဲ့အရာပဲတကယ်လူတွေကလည်းအပြောအတိအကျကိုမသိဘူးဗျာဟုတ်တယ်တကယ်ဆိုရင်ကိုထမင်းချက်လေထမင်းချက်လေနဲ့ပြောနေလိုက်တော့တယ်တမီးတော်တော့ဒါကျွတ်တဲ့လူတွေကမှပဲစတဲ့သိခံနေလဲအဲ့ဒါဖြစ်မှာအဲ့ဒါဖြစ်မှာဗျာအဲ့တော့အကုန်လုံးကတော့တက်ရှိတွေကတော့ရှုပ်ရှားကြတယ်ဆိုတာဓလူကြီးတွေဖြစ်မှာလို့ပဲဖြစ်မှာအောင်မရတာပေါ့နော်အဲ့ဒါဒီအပြတ်တရားတွေလည်းပဲသူကပြင်းနေဆိုတာဗျာဖြစ်မှာပြင်းနေရှင်တော့ဝမ်းလို့ဗျာအိတ်နေလိုက်တာဒါလည်းအပြောပါဘူးဗျာ။အဲအဲလိုပြင်းတယ်ဆိုရတော့ဘာမှမဟုတ်လို့ဆိုရင်လည်းဒီလူလေးတကယ်ကိုတော့လှုပ်ဖြစ်ပါတော့။ဟုတ်ဟုတ်ကဲ့။လှုပ်ချင်ရှာလှုပ်နေပါပေါ့။ဟုတ်လား။အလုပ်ကိုပြောနေရမှာ။ဟုတ်တယ်။တကယ်တော့ဒါကိုအပြတ်မယ်လို့ပဲ။ဟုတ်လား။ဟုတ်နော်။ကိုလှုပ်ချင်ရှိတာတော့မလှုပ်ဘူး။ကိုပြင်းတဲ့အတိုင်းဟာကောင်းပါသေးတယ်။အဲလိုပေါ့။အဲလိုမျိုးတရားနဲ့တရားတော်ပါပြီ။အဲရှိတယ်။အဲ့ဒါတော့လည်းမလှုပ်ချင်ဘူး။သွားသေးလည်းမလှုပ်ချင်ဘူး။ဟုတ်တယ်။ဒီလိုမျိုးဖြစ်တယ်ပေါ့။အပြက်ကများတယ်ဗျာဟုတ်တယ်အပြက်တည်းကတော့ဖြစ်ကြတာပဲဟုတ်တယ်များတယ်အဲဒီအပြက်တွေကိုလည်းပဲသတ္တနာမကလေးနဲ့ပြချပြီးတော့ပေးပြီးတော့လည်းပဲမသိကြဘူးဗျာမသိကြဘူးဗျာအမသိကြလို့ဒီအဂတိတရားဆိုတဲ့ဟာတွေဆိုတော့ဝေးရဝေးဖို့မသိကြဘူးတန်းတာဝေးဟာကိုလှုပ်ချင်တဲ့ဟာဟာပဲဟာကိုမလှုပ်ချင်တဲ့ဟာပဲဟာဟုတ်တော့လားအဲအဲ့ဒါမသိကြဘူးတော့ကကရုတရားတွေဖြစ်တယ်ဒီငါးဒီလာတရားတွေပေါ့နော်အမအဲ့ဒီကလည်းမသိကြဘူးမသိကြဘူးဘသူပဲအဲ့ဒါဒီကိုထားဘူးဒီထားတော့ကိုယ်နဲ့ကိုယ်ပဲဒီထားတာပဲတင်ပါကိုကြီးရှင်တာကိုယ်ထားဆို
ဖြစ်တယ်လေဒိဋ္ဌာန်နေလို့ပဲမဟုတ်လားမှန်ပါဗျာအဲ့လိုဆိုတော့လေဒိဋ္ဌာန်နေတဲ့ခေါင်းနဲ့ခေါင်းကိုကြိုက်ကြတယ်ကြိုက်ကြတယ်လို့ဖြစ်တယ်လေကြိုက်ကြတဲ့ကြတာလုံးဝမဟုတ်လားမှန်ပါဗျာအခုဘယ်အောင်လဲတော့ဘယ်သူတို့လောက်တယ်ဆိုတာဒါဒီတိုင်းမဟုတ်ဘူးတောင်းပါဗျာဘယ်အောင်လဲတော့မကြောက်ရှေးခါရှင်မြင်နေလို့ဆိုကြတာမှန်ပါဗျာဒီတိုင်းရောမှန်ပါအဲ့တော့ဟာလို့လူဟာလူအသိတရားကိုဖျားတော့ပြီးခဲ့တယ်ဟာပြီးခဲ့တယ်ဖျားပြီးခဲ့တယ်လို့လဲဖျားရဲ့တပည့်ဖြစ်တဲ့ခေါင်းကြီးတွေဟာအဲ့ဒါမပါမပါဘာလို့လဲမပါတာလဲလို့ဆိုရင်တော့ဒါလူတရားတွေကတော့ဘာမှဟုတ်တယ်ဟာတော့မဟုတ်တာပဲတဲ့အဲ့လိုဖြစ်တယ်ဘယ်လိုဒီလိုပြောတာဟုတ်မှန်ပါဘာလို့လဲအဲ့လိုပြောတာလို့ဆိုရင်တော့ဒီဒီဘွားလေးရဖြစ်မှာဆင်မဘာဘွားအတွက်ဖြစ်မှာမဟုတ်ပဲဆင်မဘာလို့ဘုရားတရားဆိုတာဟာဒီဘွားလေးတွေဖြစ်တဲ့ဟာမဟုတ်တာပဲနောက်ဘွားဖြစ်မဲ့ဟာပဲဆင်မအဲဒီနောက်ဘွားဆိုတာဟာဒီတိလိုလာမယ်ဒီလိုမတိဆင်မကျဲအဲ့ဒါဘုရားနေလို့လာတော့ဆိုလို့ရှိရင်တော့ဒီတပါနေလာဟုတ်လားဆင်မဗျာအဲအဘိဓမ္မာနေလာပြီလို့ဆိုပြီးတကယ်ကလူရဲ့လမ်းကြောင်းပျောက်ပျောက်သွားလူရဲ့တကယ်ဖြစ်လိုက်အပြောဆိုဖို့ပြတာဖို့ကံကျင့်ချက်ဆရာမရှိနိုင်ဘူးဓမ္မတွေပြောက်ပါရဲ့ဓမ္မပြောက်ပါဟုတ်မှအဲ့တော့မလို့ဘုဖို့ထိုးတယ်လို့တော့ဖြစ်နေတာရဖြစ်ပြောရင်ဒါကြောင့်ပဲခါကြောင့်လေခင်ဗျာအဲ့တော့အဲ့ဒီဘုဖို့နေရဟာမဖြစ်အောင်ဟာသူ့ဘယ်လိုလုပ်ကြမှာလဲတော့နော်ဟုတ်ပါခင်ဗျာရှေးခါကဖြောက်ခွင့်ရတဲ့သူတွေအဖြစ်ပြင်မနေနဲ့ဟုတ်တော့ဟုတ်ပါခင်ဗျာအဲဒီပေါ်2300လောက်ရှိပြီဟုတ်ပါခင်ဗျာဒီဒီဓမ္မတော်စာနဲ့ကိုကြီးတွေဖြောက်ခဲ့ကြတာပေါ့နော်ဟုတ်ပါဗျာမိတင်မနေနဲ့တူမတိလို့မလို့ပဲမတိလို့ပေါ့ဟုတ်မှာနော်ဟုတ်မှာအာသူတိုင်းလို့မလို့ပဲလို့ပါလုံးနေတဲ့ဟုတ်တော့ဟုတ်ပါဗျာသူကမလင်းတာပေါ့နော်ဟုတ်တယ်အဲ့တော့အခုကျိုးတော့ဒါတိသွားပြီဟုတ်မှာတိသွားဆိုဘယ်လုံးလဲဒါပဲစဉ်းစားတော့ဟုတ်ပါဆရာဟုတ်မှာဟုတ်တယ်နော်ဟုတ်တယ်ဒါပဲစဉ်းစားတော့ဟာပဲကနော်ဟုတ်ပါဗျာဘာမှမသိစဉ်းစားနေဘုကုံခိုက်တော့တယ်လို့ဟုတ်နော်ညီမဥပမာလိုမှာကျွတ်ရတချင်းဆိုတတ်လို့မလို့တချင်းဆိုနေတယ်ဆိုတော့ဗျာတမန်ဗျာကျွတ်တော့တီးတာမဟုတ်တာကိုကိုကနေကြွကျင်နေလို့မလို့တီးရမဟုတ်ဆရာနဲ့တွေ့ရင်တီးရမဟုတ်တာလည်းမပြောနေလေဆိုရင်ကောင်းပါမလားဗျာနော်ဟုတ်ပါဘူးဗျာနော်ညီမညီမဗျာဟာဟုတ်တယ်ဗျာမဟုတ်တာကြီးနော်ညီမဗျာအဲ့လိုနဲ့ဘုရားဆံနေကြီးငွေရရှိတဲ့ခါကျတော့ဒါပဲမြို့သွားပြီးတော့ဘယ်ဟိုတယ်မှာနေပြီးတော့ဘယ်စားစာတွေစားအောင်ကွာလဲဆိုအဲ့လိုလုပ်နေလောကောင်းပါမလားညာနော်အာလို့တို့တော့မဟုတ်တဲ့ဟာညာတို့ဖျားနေပြီးတော့ကိုယ်ဝယ်လို့ဖျားကိုကိုယ်ဝယ်တယ်လို့သာပြောတာဖျားရဲ့တင်တင်ချက်ကိုတိုးစီရောက်မှာမရောက်ဘူးမရောက်ဘူးညာဖျားရဲ့တင်တင်ချက်ကအဲ့ဒီလိုဟာတဲ့လို့ဆိုညာဘယ်တော့ဝတ်တံလို့လဲကွာဖျားတစ်ဆယ်ရာထားတော့ငါးချက်သားတော့ရှိပါမဟုတ်ဘူးတို့ပြောရှင်းကြရင်ဟုတ်လားဗျာမေဒီအတိတ်ကငါကြတာတော့ရှိအောင်မဟုတ်ဘူးတဲ့။ဟောပြောချင်ကြရည်တော့။ဟုတ်ပါဗျာ။ဘုရားတရားအတိတ်ကနဲ့တာကွာ။ဒါအနဲ့တာများဟောဒီလိုပြောပါမို့လားဗျာ။ဟုတ်ပါဗျာ။အဲဝိရဒ္ဓတနေ့မှာကျုပ်တို့တော်ဝါ10လားခုန်ကြီးဆိုရဟုတ်လား။ဟုတ်ပါဗျာ။ဆက်စစ်။ဆက်စစ်ပါဗျာ။ဟုတ်ကဲ့။အဲ့တော့ဒီကျုပ်တို့တရားပြောကြည့်ပါလား။ဟုတ်ပါဗျာ။ပြောကြည့်ဒါဘုရားတရားမဟုတ်ဘူးလို့ပြောရအောင်ဟုတ်တယ်ဗျာ။ဟုတ်ဘုရားတရားတော့ဝေအဝေးတရားသားဘုရားတရားတရားသားတော့ရှိတော့ရှိပါတယ်ဒီလိုမျိုးပြောမှာတော့ဟုတ်ပါပါဘုရားပြဖက်နေလို့လေအဲ့ရောအဲ့လိုဖြစ်တာဖြစ်တာအဲ့လိုပြောဟာလောက်ကြီးတော့ခက်နေဝေးနေပါတော့တို့ဘာလို့တော့ပါဘူးဆိုနေလို့ရှင်ကဒါအပြင်းထူတာပဲဟုတ်လားဟုတ်ပါဘူးတို့ပြောပြကြီးချင်းတရားတွေမှာပါသားပါပဲနော်တမန်ပါဘုရားကဲအဲ့လိုဆိုရင်ကြာကျလို့စဉ်းစားရလိမ့်မယ်ဗျာဒါနော်တမန်ပါဘုရားတော်တော်ကိုကိုအာလူတို့ဘယ်လိုအောင်တော့ပေါ့နော်တမန်ပါဘုရားအဲရှိခါကမသိကြတာတော့အဖြစ်လဲတည်ုံနေတယ်တော့ပြန်ပါဗျာဘာလို့ဆိုတော့သူတို့ရှိရလူကမသိတာမသိတာတမသူတို့ရှိရလူမသိတာလည်းဟုတ်ရှိရလူဟုတ်ရှိရလူမသိတာဆိုတဲ့ခါကျတော့စမသိတာစီကိုရောက်သွားပြီဆိုရင်တော့လည်းမသိတာပဲပေါက်တော့ပေါ့ပေါက်တော့ပေါက်သွားပြီဆိုရင်တော့မဟုတ်ဘူးလေမသိတော့ဘူးကွာနော်ဟုတ်တယ်ဗျာအဲ့တော့ဒီလိုမသိရကောင်းလားလို့ဆိုပြီးကလည်းဆဲနေမနေတဲ့ကျမတို့ပြည်လဲတင်မနေလဲဟုတ်ပါတော့ကျမအဲ့လိုကြီးတော့ဖြစ်မဟုတ်နေသေးတာပဲလို့ဆိုတာမျိုးอ่ะတင်ပြီးတော့ဟုတ်တယ်ဖြည့်ရအောင်တာလဲကွာနေပြီးတော့လုံးဝလိုရမဟုတ်လားဗျာကျမဗျာကြီးဗျာအဲ့ဒါကျွတ်တော့တော့ကိုလဲအလေးထားထိုက်တယ်လို့ပြောပါဗျာဟုတ်ဗျာတကယ်ကိုမှငင်းချင်ရေးဆိုတာအစ်စ်အမှန်ကိုဟုတ်တယ်အစ်စ်အမှန်ကိုမှသူတို့ကမလိုက်ခဲနဲ့အပြော်မင်းမင်းတွေရှာပြီးပြောနေကြတာဆိုတော့ဘယ်လိုမှအစ်စ်အမှန်တော့ကိုဟုတ်တယ်ကိုမလွယ်ဘူးဗျာ
လဲသူကရတာကိုမသိအစ်မရရတာသူကမသိလို့အစ်မရရတာသိသွားပြီဆိုရင်ဘာမှကိုလေးဟိုမမောကျင်းပြောတာချင်းချက်ချင်းမုန်းချင်းဒါမျိုးတွေလဲသိနေတော့မှာပေါ့ဗျာဟုတ်တယ်ဟုတ်တယ်တကယ်တရားတော့တရားဟုတာနားလေသွားရဲ့တင်မဟုတ်တို့ရဲ့တရားနားလေဟုတ်သာဖျားရဲ့ပြောခဲ့တဲ့အဖြစ်ကလေးပေါ့နားလေဟုတ်လို့တော့ဟုတ်တော့တင်ပါဗျာဖျားရဲ့ပြောခဲ့တဲ့အဖြစ်ကလေးလူလည်းမဟုတ်ဘူး ဒီအစိပ်ပိုင်းဖြစ်တယ်ဓပ္ပရမတိလည်းမဟုတ်ဟုတ်ပါအဲ့ဓပ္ပရမတိကအဘိဓမ္မာတွေလို့ဆိုတဲ့ခါကြတော့အဘိဓမ္မာတွေမပါရင်မှလိတ္တဖူးဆိုတော့အဲ့လိုဖြစ်လို့လွတ်ကြတော့မှာလားတင်ပါဗျာအဲ့ကိုယ်ကိုကောင်းစားဖို့ရံလေးလူရဲ့ကိုယ်ကိုလေးရဲ့အစိပ်ပိုင်းကလေးတောင်မှဘာမှမပြည့်စုံတတ်ဘူးလို့ဆိုရင်လည်းဒါလည်းကဘာဘောဟုတ်တပြောမှာမဟုတ်ပါဗျာအဲ့တကယ်တမ်းကြတော့ခါ
ဖြားတာနာတာလို့ဒီမှာဒီနေ့တော့တည်ရုံလေးပေါက်ပြီးတခါလာကိုနာကျင်တာမျိုးဖြစ်တာလို့ပေါ့နော်ဒီမှာဗျာအဲဒါယောဂပဲဗျာနော်ဟုတ်ပါပါဗျာယောဂဆိုတော့ယောဂလူမမဟုတ်တော့စာကြီးပဲဒီမှာဗျာအခုတော့သူ့ကိမုံရကလေးနဲ့တိုက်လိုက်တာလေးနောက်ဆုံးပဲဆိုကြတော့နော်ဒီမှာဗျာဟုတ်ယောဂပျောက်သွားဗျာဟောဥဒယေကိုကြာတော့အကုတ်ဖဲ့ရပြစ်လိုက်လို့ဟုတ်ပျောက်သွားအဲဒီယေယောဂပျောက်သွားတာပေါ့လားဟုတ်တယ်ဗျာဦးမေးပြရတော့ဟောသွားတယ်ခါဟိုတဲ့တဲ့ကိုချစ်ပလိုက်တာလို့ပြောတယ်ကျုံနဲ့ကျုံနဲ့ကိုချစ်ပလိုက်တာပြောတယ်ဒီမှာကြည့်ရတာပဲငါပြောစင်တော့ယောဂဆိုတာလူဘမဟုတ်တာကြီးနော်တင်ပါဗျာလူဘဟုတ်တဲ့အခါကျတော့လူဘတော့တက်တက်တက်နေတာဆိုတော့လူကခံစားရတော့နေရတာပေါ့နော်နေရတာပေါ့ဗျာဟဲ့လူကအဲ့ဒီခံစားချက်မရှိခင်တော့လည်းဒုက္ခခံစားချက်နဲ့တူတော့ရှိနေမှာပေါ့တင်ပါဗျာဒါပေမဲ့အဲ့ယောဂရလာတဲ့အခါကျတော့အဲ့ယောဂခံစားချက်ကိုခံစားရတာပေါ့နော်တင်ပါအဲ့ယောဂရဲ့ခံစားချက်မှမဖြစ်အောင်အဲ့ယောဂကိုပြောင်းလို့လည်းရှိနေတော့အဲ့ယောဂရဲ့ခံစားချက်လည်းဒီလိုမရှိတော့ဘူးလားတင်ပါအဲ့လူကဘာမှခံစားရတော့ဘူးလားဆိုတော့ဒါဟာတခြားဟာတွေခံစားနေတာပေါ့နော်တင်ပါအဲ့လိုပါပဲလူကခံစားတာလူရဲ့ရတော့တင်ပါဗျာလူရဲ့လူရဲ့ကမွေးကြတဲ့နေပြီးခံစားကြခံစားတာပါတာပဲပတ်သားတာလည်းပါတာပါတာအဲ့လိုတုံ့ပြန်တာလည်းပါတာပဲကျင်းစားဘယ်လိုလောဘဟာဘယ်လိုလောဘဟာလဲတာတင်ပါဗျာခံစားရတယ်လည်းပဲရှိတာတော့ရှိတာပါတာပဲအဲ့ခံစားတာလည်းပါတယ်အဲဘာသာတွေလည်းပါတယ်တုံ့ပြန်တာတွေလည်းပါတယ်ပြီးတာတွေလည်းပါတယ်ဟုတ်တယ်မလားအဲ့ဘောမှာဖြစ်ထွန်းနေတဲ့ဖြစ်ထွန်းချက်တွေဝယ်ရူပောက်တယ်ဆိုရင်ညက်ဟန်ဆောင်မမဟုတ်ဘယ်သူကလူမအောင်နေတာတော့ဒါမှန်ပါဗျာအလူဘာတော့ရောလာရတာပဲဟုတ်လားဟုတ်ဩဒါရဲ့လူမဟုတ်ဘူးဟုတ်တယ်မလားလူမတခါလည်းဖြစ်ပွားနေတဲ့ဝိညာဉ်နဲ့လူနဲ့ပေါင်းလိုက်တာဟုတ်ဗျာနော်မှန်ပါဗျာကျွတ်တူတွေဟိုဖျားကြတယ်နာကြတယ်ချောင်းဆိုးကြတယ်ရှိရမလားရှိတယ်ဗျာရှိတာတကယ်ကြတော့ဥဒုပဲဗျာတကယ်ကြတော့လေတင်ပါအစားစားတောင်းဒီလောက်တော့ဟုတ်မှာမဟုတ်ဘူးလို့ထင်တယ်နော်အဲဒီတော့မှကိုယ့်ရဲ့အနေနဲ့လှုပ်ရှားမှုတောင်းလည်းပဲအဲဒီလောက်တော့ဟုတ်မှာမဟုတ်ဘူးဥဒုကြတော့တိတ်ကြီးမပြင်းနိုင်ဘူးဟုတ်လားတင်ပါဗျာမပြင်းနိုင်တဲ့အခါကျတော့အဲ့ဒီဥဒုကလူပဂတိအနေထားနဲ့အမစီလျော်တဲ့အခါကျဟိုလိုဖြစ်လိုက်ဒီလိုဖြစ်လိုက်တော့ဖြစ်ကြတာပေါ့နော်ဟုတ်ပါဘူးဗျာဟုတ်ပါလို့ပဲအဲရံဝန်ကြီးပါဆွေအဘာတွေဖြစ်ကြလဲဘာတွေဖြစ်ကြလဲတဲ့ပြောတာပါတော့ဟုတ်ပါလေအဲမောင်စောရဲ့အိမ်တစ်ခုလဲအာမောင်စောတပည့်ရဘယ်လိုဖြစ်တာမောင်စောသားလေးရဘယ်လိုဖြစ်တာမောင်စောမိန်းမဘယ်လိုဖြစ်တာလဲဟောရမောင်စောဘယ်လိုဖြစ်တာလဲအင်းမင်းတို့လုံးသူများတွေကလည်းအကုန်လုံးကိုပဲဖြေကူလို့ရအတွက်ကြီးတယ်ပဲနဲ့တူတိုင်းကွာလို့ပြောတာလေမင်းကကုန်းဆက်တယ်အဲတော့ပြောလိုက်ပြီလားဥဒုရဲ့ဗျာဟုတ်ပါလေအဲဒီပါဆိုရင်လည်းပဲကျွတ်တူတွေဆိုတော့ရာဇဝတ်ကကောင်းတယ်လို့ပြောရသေးတယ်နော်ကောင်းတယ်ဖေကောင်းတယ်လို့ပြောရသေးတယ်လည်းပဲဖြစ်ချင်းလည်းဖြစ်တာပဲဟုတ်လားတကယ်ကြတော့လည်းပဲငကွားနဲ့မတူတာဟုတ်ရတော့ဟုတ်ပါတချေရင်ကအဲလနဲ့နောက်လနဲ့ကလည်းမတူဘူးဟုတ်လားဟုတ်ပါဘူးဆိုတော့နေထွက်တာတို့နေဝင်တာတို့လေတိုက်တာတို့အဲလေပလာတာတို့ဆိုတဲ့ဟာတွေကလည်းရှိတာပါဟုတ်လားအဲအဲ့ဒါတွေအလျောက်တိုင်းဒါရီရတော့ကျွတ်တို့ကျွတ်တို့ရဲ့ဒီကျွတ်တို့လေတွေလည်းရှူနေရတာဟုတ်လားเนาะအေးတွေပါလေပဲဘူတွေလည်းခန်းနေရတာလို့ဆိုရကြအဲ့ဒါတွေကမပြတ်တာတော့မပြတ်တာအောင်ကျွတ်တို့အနေနဲ့မလုံတတ်တာပေါ့เนาะတင်ပါခင်တော်တော်ကြောက်ကျင်တဲ့ဆေးပညာတွေပါလေရှိနေစင်တော့ကြာလေးနဲ့သူပြောက်သွားပါပေါ့เนาะတင်ပါဒီလဲနေတယ်ဆိုပေါ့เนาะတင်ပါအဲ့လိုလည်းဦးဆွေတော့ခါရတာပဲဗျာเนาะအဲ့လိုဆိုတော့အော်လို့
တကယ်တည်းကတော့လို့ဒါဒီလူတော်မှာယောဂဗျာဖြစ်တယ်လို့ဆိုတာကြောက်စရာလို့မကောင်းဘူးဗျာတော့ဟုတ်ပါဘူးဗျာအာယောဂဆိုတာကိုပြောင်းကုပေးလို့ရဆိုတာဆရာဆိုတာဟာဒါပဲလုပ်တာပဲခေါ်လားတူပါဗျာဟုတ်ပြောင်းကုပေးရလို့ဆိုတာပဲသူလုံးလုံးတော့ဒါပဲအဲ့ဒါပဲအဲ့လိုပဲကွာတော့ဒါတတိတော့အဲ့လိုတွေးတာပဲခင်ဗျာကေတာဖြစ်တယ်ဗျာတူပါတကယ်လို့ဘယ်လောက်တာဆိုခင်ဗျာသိပြီတကယ်ကိုသေးကိုသေးလောက်ပြီခင်ဗျာတော့တူပါသေးလောက်တာပေါ့ခင်ဗျာအဲတကယ်လို့ကအဲသူတို့ကနေပြီးတော့ခွဲတတ်စိတ်တတ်တယ်ဓာတ်ကြီးကိုပျောက်တော့ဖယ်နိုင်ရှားနိုင်တယ်လို့ဆိုတော့ခင်ဗျာဟုတ်ကဲ့မသေးဘူးတော့အဲ့တော့ဟာလို့လူရတော့မဟုတ်ဘူးခါလို့เนาะတူပါခင်ဗျာကစားတော့လူမဟုတ်ဘူးလို့ဟုတ်တယ်အဲ့ဒီလူရပါလာဖြစ်တာတော့နေကြတယ်လို့နေကြတယ်လူရတော့အဲ့ဒီကိစ္စရဲ့အဖြစ်ခံရတဲ့အဖြစ်ခံလို့ရပါတော့ဒီပြည်ကြီးလိုပဲပြည်ကြီးကတစ်ပြည်မဟုတ်ဘူးဟုတ်ကဲ့ခင်ဗျာအဲ့ဒါရောလို့လေတစ်ပြည်မှာမြေကြီးပရှိရပေါက်ပါမလားဗျာပေါက်ပါဘူးအပေါ်ဟိုအော်မြေကြီးပေါ်ကိုတစ်ပြည်ပေါက်လို့တယ်မပေါက်တာဟိုပေါ့နော်အဲ့လိုဆိုတော့တစ်ပြည်ကိုဖြစ်ဖြစ်လေပေါက်စီချင်သလားညညတိညတာနဲ့သူ့အတူနေစေချင်သလားဟောမြေကြီးကိုတိတ်မပြည့်ပြီပဲထားလိုက်အဲ့ဒီပြည်ရလိုက်အဲ့လိုမျိုးနဲ့ဖြစ်ရမှာပေါ့လားမှန်ပါဗျာကုလသစ်တွေလည်းရုပ်တွေကိုအဲ့လိုဖြစ်ရမှာပေါ့ဖြစ်ရမှာဗျာသူတို့ဗျာတကယ်လူမပြောဘူးဗျာတင်ပါဗျာဟုတ်တယ်နော်တင်ပါဗျာလူသာတော့မပြောဘူးဘာပြောဘူးဆိုတာသူတို့ဗျာရဲ့လူမပြောတာအတော်ယူသားတာလို့ပြောပါမှာတင်ပါဗျာဟုတ်နော်အတော်ယူသားတာလို့ပြောပါမှာဘာလို့လဲတော့ဆိုလို့ရှိရင်ကျုပ်တို့လည်းငင်းရတဲ့တွေးတာလေဗျာတွေးတယ်ပါဗျာတွေးတယ်ဆိုတာတွေးတတ်လုံးလို့တွေးတာမဟုတ်ပါဘူးဘယ်တော့ဆက်တွေးတာပါတင်ပါဘယ်လိုတွေးလို့ဘယ်လိုတွေးလို့ဆိုတဲ့ခါကျတော့အခုတော့ဘဝလာတင်ပါဗျာဘာကျုပ်တို့တွေးရောတွေးလို့ဒီလိုပြောတာကိုယုံထားရရောတင်ပါတော့ဘဝအဲ့တော့ဘဝဘယ်လာဒီလိုတော့ဘဝလာဒီတော့ဘဝဘယ်လာအစလုံးတော့ဘဝအစလုံးဘဝဟုတ်ရတော့အဲ့ဒီအစလုံးဘဝဘယ်လာတော့ဇာဇောဘဝဘယ်လာဆိုကံနေလာလို့ဒီလိုပြောတာဟုတ်လားအဲ့ကံကလူဝမရှိသေးပဲနဲ့တတ္တဝါမရှိသေးပဲနဲ့အဲ့ကံကဘယ်သူလောက်ပါတော့တင်ပါဗျာဟုတ်လားတင်ပါဗျာဒါဆုံးမဲ့လေနော်ဆုံးမဲ့ဘလို့ဆိုတော့သူတို့ကအခုဖြစ်တာပဲဟာဆိုတော့ဘဝဖြစ်တဲ့ကံနေပြီးတော့ဖြစ်တာလို့ပြောတယ်ဟုတ်လားတင်ပါအဲ့ဘဝဖြစ်တဲ့ကံဟောနဘဝကလူရောဘယ်ဖြစ်တာဆိုဒီနဘဝကပြုတဲ့ကံအားနေပြီးတော့ဖြစ်တာပြောတော့မဟုတ်လားတင်ပါဗျာအဲ့လိုဆိုတော့အစဆုံးလူရှိခွရာဘက်ကဒီကံလားဘယ်ကံလားလို့သူအဲ့ကံကဘယ်လိုလုပ်တယ်လဲပေါ့နော်စီတော့ဘယ်မှလုပ်သူမရှိဘူးဆယ်သူတို့ရားရဲ့ဝါဒထဲမှာတကယ်အဲ့ဒါရှိရရနော်တင်ပါဗျာတကယ်အဲ့ဒါရှိတာဆိုတော့သူတို့ရားတော့ဒီတိတော့မမျိုးရင်းကဖြစ်ခဲ့ရလားဖျက်အဲ့စကံကပြောအဖြစ်ရရခရအဲ့စကားနာပြောဆိုဘာမဗုဒ္ဓအောင်ဆိုပြောပြောရလို့ရမလားဗျာတင်ပါဗျာအဲ့ဒါလက်မခံဘူးခရတကယ်ကိုခရလက်မခံတာနော်တင်ပါတစားလေးတတူလေးတောင်လက်မခံတာဗျာနော်တင်ပါအဲ့ဒီလက်မခံတာကိုတို့လည်းငင်းရနေပြီးတော့တည်ရတယ်ငင်းရတည်ရတာဘာတည်ရတာလို့ဆိုလို့ရှင်နော်အဲဘုန်းကြီးဘာကိုခဲ့တော့ငါတို့ကတန်ယုံကြည်တာဆိုအဲ့ကံဘယ်လိုလုပ်တာတော့ခင်ဗျာတင်ပါအစဆုံးကဘယ်ကနေလာတော့မေးတယ်လို့ပြောတော့ချာတင်ပါဗျာအဲ့တော့ကျုပ်တို့တုံ့လုပ်ပါလေဗျာနော်တင်ပါတုံ့လုပ်ပြီမလို့လည်းပဲပြက်ပြဲတော့မတော်ဘူးဗျာနော်တင်ပါဗျာပြက်ပြဲတော့မတော်ဘူးဆိုတော့ကိုယ်လိုက်မှမလိုက်တတ်တာဟုတ်တော့ဗျာပြက်ပြဲကဟိတုကံခင်ဗျလိုက်လို့ရတယ်တင်ပါဗျာဟိတုကံကတော့ကံမရှိခင်ကတည်းကကံမရှိမဲ့အတ္တမလေးကိုခါရရန်ဒီဟိုညဗျမနာကြီးကသူကရနေထုတ်ပြီးကြလားအတ္တဘာတစ်ခုထုတ်ပြီးကြလားခါရလောကရဲ့ပြစ်ပေးလိုက်တာလေပြစ်ပေးတော့အဲ့ဒီကောင်ကနေပြီးတော့ပါဘုရားရနောက်တော့ဟိုဘွားရအနောက်ဟိုဘွားရတော့ဆက်ဆက်ပြီးတော့လှုပ်လှုပ်သွားတာဟုတ်ဗျာတင်ပါဗျာအဲ့တွဲတိုင်းပြစ်ပေးလိုက်တဲ့ကြသူကောင်းနေတဲ့ထင်တဲ့ဟာကိုသူလောက်ပါမို့လားတင်ပါမကောင်းဘူးထင်တဲ့ဟာဆိုရင်သူကြီးဆံမှာမို့လားတင်ပါဗျာအဲ့လိုနဲ့ကြီးဆံရင်းနဲ့အောက်ကျရင်းကျခါရလောက်ဆောင်ရင်းနဲ့အထက်တက်ချင်းတက်တဲ့တပြေးတပြေးလေးနဲ့အကောင်မလောင်နေရတက်တက်လိုက်ကြလိုက်တက်လိုက်ကြလိုက်နဲ့နောက်ဆုံးကြတော့ပြမဖြစ်သွားဆိုကြပါစို့ရနော်ပြမဖြစ်သွားပြီဆိုတာဟိုပြမကြီးနဲ့တော့ပေါင်းလိုက်တာဟုတ်ပြီလားဟုတ်တယ်ဆုံးတာရယ်ဆိုနေပါမယ်လေဒါပြမလူကြီးရဲ့ဆုံးတာလဲပဲဟိန်ကပြောတတ်တယ်ဟု
ဒီဖြစ်ရစတာလည်းပဲပြောတာဟိမပြောတာတည်းကနော်တမပြသူကဟန်ကြသေးတယ်လို့ပြောကြတယ်နော်တမပြဟန်ကြသေးတယ်ဆိုတာလည်းသူကမှန်ကန်အောင်ခက်လက်ခံနေအောင်ကိုပြနိုင်ရဲ့လားဆိုတော့မရှိအောင်လားမရှိဘူးမဲ့အဲ့လိုပြပေါ်ရပြစရာလေးရှိတဲ့အတွက်တော့တော့သူ့လိုလိုတော့တာတွေကပြန်ပြအောင်ရှိဘူးဟုတ်ပါဘူးအစားဆုံးကဘယ်လိုလုပ်တာတော့တမလူမမရှိသေးတဲ့ဥစ္စာကြီးပဲနော်ဟိန္ဒူကြီးလည်းပြန်သွားပါဘူးအကြိုက်ပါပဲနော်တော့ဟုတ်လေခရိယာရင်လည်းလုပ်လိုက်ပါဘုရားသခင်ကဖန်ဆင်းထားလိုက်တာတူပါဗျာအဲဒီကံလုပ်ရဲ့သူ့ကိုလေတူပါဗျာအဲဒီဆိုလို့ဆိုလို့ရှိရင်လည်းဒီမွတ်စလင်ဆိုရင်လည်းသူတို့ဘုရားသခင်ကဖန်ဆင်းလိုက်တာလို့ပဲပြောတာတူလားဟုတ်ကဲ့သူတို့ဟာတွေကအစရှိသေးတယ်တော်သေးတာပေါ့နော်သူတို့အစခေါ်လို့ရလားမရလားဆိုတာထားတော့တူပါအဲရှိတာတော့သိကြတာပဲဗျာနော်ဟုတ်ပါပြီ။အဲဒီလိုတော့ဗာဒါအဖြစ်ခရုခဲဘာသာကြီးလို့ပြောပါမော်တော့အစကတော့စကားလုံးကိုဆုံးအောင်ကိုပြောလို့မရဘူး။ဘောနေညာဦးမှာဖြစ်ဖြစ်ဟောဥပ္ပရုံကလူကစီမြတ်ကတော့ရေရောပြောကြတဲ့ဇလီဘာနဲ့လူနေတဲ့လူပေါ့နော်ဇလီဘာဟုတ်ကဲ့ဟုတ်လားရှောင်းကျင်တဲ့လူကဒါတော့ဘယ်မင်းချနေတဲ့သူပဲလေသူကနေပါရောက်တဲ့လူပဲလေအဲ့ဒါကဘယ်လိုလဲဆက်လေးပါနဲ့နေတဲ့လူပေါ့ဆက်လေးပါနဲ့နေတဲ့လူဆက်လေးပါရဲ့တကားပါကိုကျူးလုံပြီးတော့နေရတယ်ဆက်လေးပါတုံးတဲ့ဘုံလူပေါ့ဟုတ်ကဲ့အရိယာလူက30တောင်ကလွတ်မှာပါအရိယာလူဖြစ်သွားပြီဆိုရင်တော့တို့ကတော့နေပါရဲ့ဆက်လေးပါနေပါဘုံပေါ့ဗျာဒါပေမဲ့တုံးတဲ့ဘုံဆိုတာကတော့ဒီဟိုနေရဲ့တန်းတိုင်တွေပဲပေါ့ဗျာနော်တန်းနေရဲ့တန်းတိုင်တွေပဲကဲတန်းနေလွတ်တဲ့ဟာကအရိယာမေဖြစ်သွားပြီပေါ့အရိယာမေကကံတွေကိုချောက်ဖြစ်တော်မလားဟုတ်ပါဘူးကံတွေကိုချောက်လိုက်တဲ့အခါကျတော့ကံတွေကနေလွတ်သွားပြီခဲ့ကံတွေလွတ်သွားပြီဆိုတော့ကံတွေလွတ်သွားတဲ့လမ်းရဲ့ဘန်းတဲ့ကဘယ်သူလို့ဆိုရင်နိဗ္ဗာန်ပဲဟုတ်လားဟုတ်ပါဘူးဟောထားတယ်ဗျာတော့အဲဒုညတော့ဒီဟောအရိယာစနေပါလေတဘာဘာကြည့်နေတယ်ကျွလို့လာပဲကျွလို့လာပဲဟုတ်တယ်အဲ့လိုဆိုလို့ချက်ကတော့ဒီတော့သူ့ရဲ့ဘန်းတဲ့ကဒုညတဲ့ပုံပဲလေအဲ့ဒါလူပဲလူရဲ့တာကျတော့သူ့ကိုလူညာလို့ခေါ်တယ်ဟုတ်တာပေါ့ဟုတ်တာပေါ့အဲလူရောလူပြက်ပေါ့ဗျာလူပြက်ပေါ့ဟုတ်တယ်အာပြက်ပေါ့ဆိုတော့တုတ်မလဲဘူးလားချာတော်တော်တော့လုံးသွားတယ်အဲ့ဒါဆောဟောဒီမောနီကျတော့ဟောမောနီကောင်းပါတယ်နာရတော့တပီတော့ဒီလိုပြောတယ်နာရတော့နားတော်လို့ပြောတာဆရာဟမ်ဒီလိုနားတော်လို့